project များလုပ်မယ်မင်္ဂလာပါရှင်။တားဆက်လံကားတွေကိုတက်ဆက်ပေးနေတယ်။တားတဲ့တယ်မဲ့ channel ကနေပြီးတော့ project များလုပ်ကိုပြန်လှည့်ပြီးတော့ကြိုးစားလိုက်ပါတယ်။ဒီနေ့မှာ project များလုပ်လာစဖို့အတွက်တက္ကသိုလ်နေလေးအောင်ရေလေးစံကစားတဲ့ရွှေပြန်လာလို့အမိရတဲ့တားဆက်လံကားလေးအပိုင်းရှိကိုတက်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်။ project များလုပ်ကလိုက်ပါလို့နားဆင်ပေးပါဦးရှင်။ရဲသူစခင်စီတို့နှင်းမုန်းနေတဲ့လမ်းပေါ်မှာသူတို့ကလမ်းရှာခဲ့ကြတယ်မှာတမကြကြောများခရီးပောက်ခဲ့ကြနေပြီ။ကနန်နိုင်ငံလေးစုစုအုပ်အုပ်လေးအင်္ဂယ်လေးတို့ရဲ့ခံမိုးတွေကိုတွေ့မြင်နေကြရနေပြီစုစုအုပ်လေးဆိုပြီးတော့အင်ဂျီများလာတည်တော့မဟုတ်ပါအင်ကစိတ်လုံးများသာရှိပါတယ်ထို့အင်စုလေးတွေကတော့ချင်းစီဝေးနဲ့ကာရန်ထားပါတယ်တိမြပိုင်ဒေတာအင်တွေကတော့ထိုကဲလိုပြီးတိဆောက်ထားတတ်ကြပါတယ်အင်စုရဲ့လုံခြုံရေးအတွက်ကိုချင်းစီဝေးတွေကာရန်လေးရှိကြပါတယ်ထက်ချင်းကပြောလိုက်ပါတယ်ကဲအခုချိန်ကစပြီးတော့သူကိုယ်တွေလှုပ်ရှားတဲ့ပုံစံတိုင်းလှုပ်ရှားကြမယ်မင်းရဲ့စီနေပလန်လက်နဲ့ပုံတွေကိုလည်းအစင်းနဲ့ပဲပြင်ထားပြီတော့ရွှေချောချောကတုံ့လို့သွားခဲ့ပါတယ်အခုညီမလေးကလူတက်ရမှာလားထက်ချင်ကခက်တူတူပဲရှဲမောလိုက်ပါတယ်ပါလေလူမတက်ရဘူးလားမေးကြည့်တာပါမတက်ရလို့တော့မဟုတ်ပါဘူးလူမတက်ရပါဘူးလူလောဆယ်တော့ခွဲကိုတရိထားရမယ်ရှင်ခွဲကိုတက်ရမယ်ဟုတ်လားခွဲလိုက်တကောင်မမတွေ့ရဘူးခွဲဟောင်းတောင်လည်းမကြရဘူးခွဲရရှိနိုင်မှာမလားထက်ကျင်ကခဲအောင်ရေမောရင်လေမြောက်ပိုင်းရွာထဲမှာခွေးမရှိဘူးဆိုတာဘယ်တော့မှမရှိဘူးအများနဲ့ခွေးရှိတယ်ဒါပေမဲ့ဒီကခွေးတို့ကတိုက်ကိုဟောင်းလည်းမရှိဘူးအနည်းကလာတဲ့ခါမှာဟောင်းတယ်ကတ်တယ်သူတို့ကမဟောင်းခင်ကိုကအရင်ရှင်းထားမှတန်ကကြမယ်တမနေအောင်တရိပ်ထားပါရွှင်ချွချောင်းကသူမရဲ့စီနေမလဲအစိုက်လက်နဲ့တွေကိုထုတ်ယူပြီးအသေးပင်ကိုင်ဆောင်ထားလိုက်ပါလေထက်ကျင်ကရွာရဲ့ရှေ့ဘက်ကိုမသွားပါရွာရဲ့အနာဘက်ချဲစီယိုးစီကိုပတ်ပြီးတော့သွားလိုက်ပါလေတဖြည်းဖြည်းချင်းကက်ပြီးတော့လာခဲ့ရန်ရွာရဲ့နောက်ဘက်ချဲစီဦးစီကိုရရှိသွားပါတော့တယ်။သူတို့ချင်းကက်လာတဲ့ကိုရွာသားတွေကလုံးဝပင်သိရှိဟင်မတူညီကြပါ။ညိန်သက်တိတ်ဆိတ်မြင်ရှိနေခြင်းကသူတို့ရဲ့ချင်းကက်မှုအောင်မြင်ကြောင်းတက်တည်ပြနေပါတယ်။ထက်ချင်းကတားကိုဆွဲထုတ်ယူလိုက်ပြီးတော့ဝင်ပောက်ရရှိနိုင်ဖို့အတွက်ချဲစီကိုကြိတ်ပြီးတော့လှီလိုက်ပါတယ်။အတွင်းအားကိုတုံးပြီးတော့လှီပြခြင်းပင်ဖြစ်လေရန်မကြမီပါပဲအချက်မကြမီချိန်တွေမှာပဲလူတယောက်ဝင်နိုင်ထွက်နိုင်တယ်အပေါတပါဖြစ်လာခဲ့ပါတော့တယ်တရိတ်တာခွေးတွေပြေးလာနေပြီငါပြောတာမမိတ်နဲ့သိကြပါစေမှန်ပါတယ်ခွေးကြီးနဲ့ကံကမြေခဲတို့အနံ့ရသွားတယ်မသိတဟုံတို့ပင်ပြေးလာနေပါတယ်ထက်ကျင်ကပြောထားတယ်လို့ပဲဟောင်းလည်းမဟောင်းပါဟောင်းတော့တဲ့ခွေးကလူမလေးဆိုတဲ့စကားပင်ရှိပါတယ်ထို့စကားအရာမဟောင်းမဲပြေးလာတဲ့ခွေးကြီးနဲ့ကံကိုသူတို့ကပေါ့ပေါ့ဆဆတဘောမထားရဲ့ကြပါခွေးကြီးတွေကမြောက်ပိုင်းဒေသခွေးကြီးများဖြစ်တဲ့အတိုင်းအောင်နွားမတန်နေပါများလားကြီးမားလာတဲ့ကုလုံကုတ်တဲ့ရှိကြပါတယ်ဖြူပွေးတဲ့အစွဲကြီးတွေကလည်းဖွေးလက်နေလေးပါတယ်ဒီခွေးကြီးတွေကိုတံမဲတိုင်းသမားတွေကရှင်ပြိုင်တိုက်ခိုင်းနိုင်ပြီးတော့မဟုတ်ပါချွတ်ချွတ်ငါညာပဲခွေးမင်းကဘယ်ပဲခွေးထက်ကျင်ကထိုးမြတ်တာပြောနိုင်ပါတယ်အပေချောက်ဆိုတော့အခွေးကြီးတွေကသူတို့နှစ်ယောက်ရဲ့အနေကိုတတ်မဟုတ်ခြင်းပဲခုံအုပ်ပြီးတော့ရရှိလာခြင်းညာပင်ဖြစ်ပါတယ်ထက်ကျင်ရဲ့လက်ကလှုပ်ရှားသွားခဲ့ပါတယ်တံမြောင်တစ်ချောင်းကလက်ကနဲ့လက်ကနဲ့ပင်ပြူပြူပြပြနဲ့တပသွားခဲ့ပါလေ။ညာဘက်ခွေးရဲ့လက်မျိုးစီကိုတန်းကနဲ့ပင်ဆိုင်ပင်သွားပြီးတော့ဝေါကနဲ့ပင်ပြကြသွားလိမ့်ပါလေ။ခွေးကြီးကတစ်ချက်တည်းနဲ့တိတ်ဆုံသွားခဲ့ပါလေ။ထက်ကျင်ကခွေးရောက်တဲ့မထွက်စီပဲနဲ့ခွေးတကောင်ကိုအချိန်မီပင်ဆက်သိမ်းပေးနိုင်ခဲ့ပါလေ။ရွှေချချောကလည်းသူ့ရဲ့လက်ထက်ကစီနေပလဲလက်နဲ့ပုံနဲ့တစ်ပတ်ပင်ပြစ်လွှတ်လိုက်ပါလေ။ဒါမှလည်းသူတို့ကတိုင်းတော်ကအတွေ့အကြုံရှိသူမဟုတ်ပါ။တိုက်ပွဲအတွေ့အကြုံရှိသူမဟုတ်ပါ။သူမရဲ့မိခင်ဖခင်တို့တင်ကြပေးတယ်။ဖေးကြီးမှုအသွေးကြောင့်သာရှိပါတယ်။ဒါကြောင့်မို့ခွေးကြီးရဲ့လက်မျိုးပြစ်ခတ်လိုက်တဲ့လက်နဲ့ကပြစ်မှတ်ကိုတိတိကျကျမထိပဲနဲ့လွှဲချော်သွားခဲ့ပါတယ်။ခွေးကြီးရဲ့မချီမဆက်အော်ဟစ်တဲ့တို့ကတိတ်ဆိတ်ငြင်းတဲ့နဲ့ရွာလေးကိုပေါ်လို့ရိုက်ပြီးတော့ညံသွားလိုက်ပါတယ်။ထွက်ကြရင်ထွက်ကြ၊ရှင်းသူရန်သူထွက်ကြဟဲ့ထွက်ကြ၊ရှင်းသူရန်သူတော်ထွက်ရတဲ့တို့ရဲ့ကြားတဲ့ညာလားတိတ်ဆိတ်ငြင်းတဲ့နဲ့တစ်လုံးအိမ်လေးတွေကနေတမဟုတ်ခြင်းဖြင့်ငရေသားတို့ရဲ့အတိုင်းပြပမှာပြောင်းလဲသွားခဲ့ပါတယ်။ကျွန်းချက်ချောင်းကထက်ကျင်ပြောထားသလိုပဲပီပီရီနဲ့မဆောင်ရွက်နိုင်ခဲ့တဲ့အတွက်မျက်နှာအပြက်ပြက်ဖြစ်နေမိပါတယ်။စိုးရိုတုံလုံးတဲ့အရက်ရောင်လေးတွေကလည်းမျက်နှာပေါ်မှာထင်ရှားစွာနဲ့ပေါ်နေပါတယ်။ထက်ကျင်ကသူတို့ဖောက်ထားတဲ့မလွဲပောက်ကနေအထဲကိုရောက်တိုးဝင်သွားကြပါတယ်။ကျွန်းချက်ချောင်းကလည်းအရေးတကြီးပဲလှမ်းပြီးတော့ပြောလိုက်ပါတယ်။ဟေ့ချက်ချောင်းဘာငိုင်းနေတာလဲမြင်မြန်ဝဲစဲရွှေချောင်းကကရံကရံနဲ့မလွယ်ပါကနေခြံတွင်းကိုဝင်လိုက်ခဲ့ပါတယ်။ထက်ချင်ကအရှိဘက်ကိုကယူဆိုင်နေပေမဲ့လည်းနောက်ပိုင်းမှာတော့ရွှေချောင်းက
ဆဲလောက်ရှာနေသည်ကိုလည်းကားစွာတရိပ်ပြုတ်ပြီးပဲဖြစ်ပါတယ်။စိတ်နဲ့ပလဲကိုထပ်ပြီးတော့ထုတ်ထားလား။ဟုတ်ဟုတ်ကဲ့။အဲ့မိုးနဲ့ပတင်းမတွေကိုတရိပ်ထားပြီးတော့ကြည့်နေ။လှောက်ရှာမှုကိုမြင်တာနဲ့မိရဲ့လက်နဲ့ပုံသာပြစ်ငါဘာမှမေးမနေနဲ့။ဟုတ်ဟုတ်ကဲ့။ထဲကျင်ကရိုးစစ်ချောလုံးဝမကြည့်တော့ပါ။ဒါရင်မလဲသူ့ရဲ့နှုတ်ကလည်းညွှန်ကြားချက်တွေကမနာတမ်းပဲပေးနေပါတယ်။ဒီတခါပြရမှာတော့ခွေးတွေမဟုတ်တော့ဘူး။လူတွေပဲ။အဲ့လူတွေကိုစစောရလို့နေရမလို့ရေးစင်နေတာနော်။ငါတို့ကနေရအသက်ရှင်နေနဲ့ပြန်ထွက်ချိန်တော့ဘတို့မှညာလို့မဖြစ်ဘူးချွန်းချွန်းချောင်းကတဖြည်းဖြည်းနဲ့တည်ငြိမ်လာခဲ့ပါလေဆက်ချပါကောစစောကနည်းနည်းလေးဆဲလောက်ရှာသွားလို့ပါဒီတကမလို့ရစေရပါဘူးထက်ချိန်ကကြိတ်ပြီးတော့ပြောနေတဲ့ချိန်တွေမှာပဲအိမ်များတွေကနေလူရိုက်တွေကထွက်ပေါ်လာခဲ့ပါလေစစုပါကခြာရဖြစ်ပြီးတော့တားလက်နဲ့တွေကိုကင်ဆောင်ထားလိုက်ပါလေတတော်နေရကိုလှကျန်းပုံတဲ့နဲ့ဝိုင်းရံထားကြပါလေအရှိကိုတော့သိုးဝင်လာခြင်းတော့မရှိကြပါတေချာအတွေ့အကြုံရှိသူများဖြစ်ကြအောင်ဖော်ပြနေပါတယ်။အဲဒီအချိန်မှာပဲတစ်လောက်ရဲ့တခုရဲ့နောက်ဘက်တကားတချံပြေးသွားခဲ့ပြီ။အဖိုးတို့တရားနဲ့မိမကြီးတူတို့ကထွက်လာခဲ့ပါတယ်။အဖိုးကတော့စင်ကီပင်ဖြစ်ပါတယ်။ရွှေချေချောင်းကပတ်ဆက်အဟောင်းသားနဲ့စင်ကီကိုငေးဆိုင်ပြီးတော့ကြည့်နေမိပါတယ်။စခန်းရှင်ကြီးစင်ကီပါလား။ကျောက်ကကြိုတင်ပြီးတော့ကြောင်းကြားမနိုင်တဲ့အတွက်ခွလို့ပါလို့တားမှတ်ပါတယ်။ရင်ဝမှာတားချက်ထိတာရဲ့တန်ရတက်တက်သွားမှလား။ထက်ချင်းကခဲပြန်ပြောမယ်။သူရဲ့အရှင်လူတော်ကြီးစင်ကြီးရဲ့ပိုင်းနဲ့နေမိတယ်ကိုရရှိနေပေမဲ့လည်းအမှုခံတော့မသူပါထက်ချင်ရဲ့တည်ငြိမ်မှုကိုရွချိုးချိုးပင်အံ့ဩနေမိပါလေစင်ကြီးကနာကျဲစွာနဲ့အော်ဟင်လိုက်တဲ့ခွေးဥတန်းချာမမေရဲ့ပိုင်းနဲ့တွင်ကိုရန်သူတို့ချောကဝင်လာပြီးကိုရှဲမိသိရှိလိုက်ပါလေမြေတဲ့ရန်သူဖြစ်တယ်ကိုတော့တိတိကျကျမသိခဲ့ပါမျက်နှာချင်းဆိုင်လိုက်တဲ့အခါမှာမမေရဲ့ရန်သူတို့ကြီးထက်ချင်ပြင်မဲ့သိရှိလိုက်ပါလေသိရင်သိချင်းမိနာတပင်လောင်ကရဲတက်သွားခဲ့ပါလေရွှေပြန်လွန်မိကပန်ဆန်သေးကိုဆိုင်ထဲမှာတစ်ချိန်ငါဆော့ကားခဲ့တယ်အဲ့ဒါတဲ့အားမရသေးလို့ဒုတိယချိန်ငါရဲ့ပိုင်နဲ့နေပြီတယ်မှာလာပြီးတော့ဆော့ကားပြန်တာပေါ့ဟုတ်လားစင်ကြီးရဲ့အတန်ကဒေါတာကြောင့်တုံခံနေပါတယ်ထက်ချိန်ကတော့ခဲပြုံပြုံပြီစခန်းရှင်ကြီးခမရကကျုပ်တို့ခမရကလူတွေနဲ့စောင့်ကြည့်နေခဲ့တယ်လမ်းတစ်ချက်လုံးခမရကလူတွေရဲ့အခြေအနေလို့ကျုပ်ကတွေ့တယ်ဗျဒီလိုစောင့်ကြည့်နေမယ်အစားကျုပ်ကတော့တလင်းလာပို့တာလားခမရတို့ရဲ့ပိုးပြီးကောင်းမယ်ထင်လို့လာခဲ့တာပါခင်ဗျားကကျုပ်ကိုစိတ်ဆိုးနေရလားအဖိုးစင်ကြီးကချက်ချင်းပဲမျက်နှာပြက်သွားခဲ့ပါတယ်ဒါမှမဟုတ်လည်းချက်ချင်းပဲအိမ်ကြီးကိုပြန်ပြီးတော့အစိမ့်လိုက်နိုင်ပါတယ်ငါ့ရဲ့လူတွေကိုစကြည့်ပြီးတော့မခိုင်းပါဘူးလမ်းသွားရင်လည်းကြောင်ကြိုက်တာဖြစ်ပါလိမ့်မယ်မင်းကတော့အမြဲတမ်းငါ့ကိုအပြစ်မြင်နေတာပဲကျုပ်ကတော့ခင်ဗျားစကားမယုံကြည်ဘူးဗျမင်းရဲ့မယုံချင်နေမင်းလည်းကွန်းလိုက်စားသိတာပဲငါ့လည်းကွန်းလိုက်ကတော်ပေါင်းခေါင်းဆောင်ပဲစကားကမမှန်ပဲပြောတတ်တယ်ထက်ကျင်ကဟဲဟဲပပနဲ့ရေမောင်းလေးပါတော့တယ်အေးစကဲရှင်ကြီးရဲ့စကားရှုံရတော့ပါပဲထက်ကျင်ရှုံပါမင်းအခုချက်ချင်းဒုက္ခမပေးချင်ဘူးမင်းနဲ့ငါနဲ့တင်းနေတဲ့ကြွေးကိစ္စတနေ့မှဖြေရှင်းမယ်ဒီနေ့တော့မင်းပြန်သွားပါမင်းကိုငါခွင့်လွတ်တယ်ထက်ကျင်ကအံ့ဩသွားခဲ့ပါတယ်အဖိုးကိုစင်ကြီးတရားဒီများကသဘောကောင်းလိုက်ပြီမြေတိခါကမှတူကမတွေ့တော့ခဲ့ပါထက်ကျင်ကစင်ကြီးရဲ့ဒေါ်တာကိုစုပေးဖို့တွင်ဆုံးဖြတ်လိုက်ပါတယ်ဒါကြောင့်မို့အဆင့်ကြီးခင်ဗျားကရုံမိသားစုကိစ္စမှာအတော်လေးကိုလှုပ်လှုပ်ချင်ချင်ဆောင်ရွက်ပေးနေတယ်ကဲအခုကြည့်ချင်ကျုပ်နဲ့ပါလာခဲ့တာဘာတူလဲရုံမိသားစုတွေကရုံကြီးရဲ့တမီးတော်လေးမလားခင်ဗျားကကကမြင်သွဲလိုက်မယ်လို့ကျောက်ကယုံကြည်ပါတယ်အဆင့်ကြီးကအေးဆက်ဆက်နဲ့ရေမောလိုက်ပါတယ်ရွှေပြန်တော့ငါ့လာပြီးတော့ထားကြစိတ်မနေနဲ့ငါကရုံမိသားစုတန်းစိတ်ဝင်စားတာမဟုတ်ဘူးဒါကမင်းကသိပါတယ်ခင်ဗျားဘုသူစိတ်ဝင်စားတာလဲရွှေကရဲ့တမီးကိုငါကစိတ်ဝင်စားဘူးရွှေကရဲ့ဇနီးကိုပဲစိတ်ဝင်စားတယ်တည့်ရတာနဲ့ဘာဖြစ်လို့လေးကုန်ခဲ့နေတာလဲရွှေကရဲ့ဇနီးကိုခင်ဗျားစိတ်ဝင်စားတာလားဒီလိုဆိုရင်တော့ဝမ်းနေစရာပဲသူတို့ကမြင်ရထားနဲ့စန်စီပီနဲ့ခရီးထွက်သွားကြပြီစင်ကြီးကတဟားဟားနဲ့အော်ဟိတ်ရေမောင်းလေးပါတော့တယ်ရွှေပြန်လာရွှေပြန်လာမိရလေတကယ်လည်းတက်နိုင်မလားအဲ့မြင်ရထားငါတို့ကစက်စီပြီးသွားပြီမြင်ရထားမောင်းတဲ့ကံကကောင်းဟင်ချင်တဲ့ကိုဆိုင်ကလောင်နေစွန်ကြီးဆိုတဲ့ကောင်ပဲအထဲမှာတော့အိမ်ပေါ်မှလည်းတယောက်ပါတယ်ရွှေကြော်ရို့မင်းတို့စိုက်တန်းကြဖတ်ထားပြီးမှငါတို့အယူလာလို့မနေနဲ့ဒီစကားကတော့စင်ကီရဲ့အမြင်ပဲဖြစ်ပါတယ်ထိုကဲ့သို့အမြင်ချက်အတွက်ကိုစင်ကီကိုအပြစ်မတင်နိုင်ပါရွှေပြန်တော်ထက်ကျင်ဆိုဒီကတော့အမောင်လန်ကတိုင်းလောကသားတွေကိုအမြင်တယ်ပဲတက်ွက်ကြော်နဲ့ကတုံးမမထိုက်ွက်လောက်ခဲ့သူပဲမဟုတ်ပါလားထက်ကျင်ကရေမောလိုက်ပြီးတော့တော့ပါပြီတော့ပါပြီကျောက်ကတော့စင်ကီတရားတော့ကျောက်ရဲ့နောက်ပဲလှချင်လိုက်မယ်။မြေထာနာတော့လှမယ်မထင်ခဲ့ဘူး။အခုတော့လည်းအကွက်စိတ်ပါပြီတဲ့
ခုမြင်လိုက်သမားနဲ့အိပ်ပေါ်ရောခင်ဗျားကဘာများဒုက္ခပေးလိုက်သေးလဲစင်ကြီးကတော့ပေါ်သွားခဲ့ပါတယ်ဟာမင်းကငါ့ကိုပကွက်အာနာသားများအောက်မေ့နေသလားမအောက်မေ့ပါဘူးဗျာမအောက်မေ့ဘာဖြစ်လို့ဒီမေကိုမေးရလဲကွာအဲ့မြင်လိုက်သမားနဲ့အိပ်ပေါ်မှလေးကငါတို့ဘလို့စုံစမ်းနေဆိုတော့သူတို့သိတောင်သိမှာမဟုတ်ဘူးငါတို့ကမဆိုင်တဲ့လူဘာဖြစ်လို့ဒုက္ခပေးရမှာလဲကားမလေးရဲ့ဗျာအဲ့ကားမို့တော့လူသားတို့နတ်သားတို့ခေါ်ပါလိုက်မယ်ဟေ့ရွှေပြန်လာအပေါ်ရပြောမနေနဲ့ရွှေခရဲ့ဇနီးဘက်မှာလဲသူ့ဘက်မှာဖွက်ထားလဲသူ့မိထားတဲ့အစိုက်ကနနေရဲ့အစိုက်မဟုတ်ဘူးဆိုတော့မဲလက်သိပဲအချိန်လုံးမှထုတ်မပေးလို့ကတော့ဇေယမနိုင်ဘဝမျိုးရသွားနိုင်မယ်အဲ့ဒါဆိုရင်တော့မင်းရတာပေါ့နော်ထဲ့ကျင်ကဆက်ရေးသွားခဲ့ပါတယ်စင်ကီတို့လူစုကရွှေခရဲ့အစိုက်ပြေသွားတယ်ကိုအခုချိန်သိမသိကြသေးပါရွှေခရဲ့တရားထဲလို့မြောက်နေတဲ့အဖြစ်ကိုလည်းမသိကြပါသူကဖွက်ထားတယ်လို့လည်းထင်နေကြခြင်းကရွှေကရောကြီးကပေးကင်းရင်ကင်းရှိနေကြတော့တက်တည်ပြနေခြင်းပင်ဖြစ်ပါတော့တယ်။ထက်ခြင်းကခဲအေးပင်ပြောလိုက်ပါတယ်။ရွှေကရောရဲ့မိထားတဲ့စိတ်ကိုကျုပ်ကသိပါတယ်။အသာစားအယိုးဆွေးစိတ်ပါခုတ်တယ်မလား။မင်းကသိရင်ပြီးတာပဲ။သူတို့ကဒေါအုပ်စုပြီးဘယ်တော့မှမကုနိုင်ဘူး။တောင်းလို့မင်းကသိထားသေးတယ်။ထက်ခြင်းကတိုင်းလောကအမောင်းတိုင်းထဲမှာကျင်လည်နေခဲ့ဒီမှာကြာပြီးပင်ဖြစ်လေရ။သူတပားရဲ့မြက်ခုံမွေးပေါ်မှာမိခဲ့တို့စင်ကြံရှာရမိကိုကားစွာတည်သူပဲဖြစ်ပါတယ်။စင်ကီစီကနေသူတိတ်လို့တမယောက်အေးအပြီးတော့မေးလိုက်ပါတော့တယ်။ရွှေဘရော်ရဲ့အစိုက်မိထားတာကြာလာပြီပဲ။အချိန်တွေဒီလောက်လုံးမိမှာဘသူကအစိုက်ဖြစ်နိုင်တော့မှာလဲ။ချက်ချင်းလုံးလုံးပဲစင်ကီမြုပ်ထားတဲ့အကွက်တကွက်ကိုထက်ချင်းကဖော်ထုတ်လိုက်နိုင်ပါတယ်။စင်ကီကကုလို့ရနိုင်ပါတယ်လေ။ဘာဖြစ်လို့မရနိုင်ပါလဲ။ငါကသူ့တက်တည်တဲ့ထိကိုရည်ရွယ်ထားတာမှမဟုတ်တာပဲ။ခင်ဗျားတို့ကဘာရွေးချင်တယ်ဒီလိုလုပ်ရတယ်ရုံရောရဲ့လက်ထဲမှာပစ္စည်းတစ်ခုရှိနေတယ်အဲ့ဒီပစ္စည်းကိုငါတို့ကလိုချင်တာပါကြံကြီးစီရဗျာအဆက်မြောင်လုပ်လိုက်မှာတော့ရုံရောရဲ့အသက်တွေကိုပဲရှိတော့တာပေါ့ဗျာခင်ဗျားတို့ရဲ့စိတ်ကူကအတော့ကပောက်ထိကပောက်ချနိုင်တာပဲအစင်ကြီးကတဟဲဟဲနဲ့ရေမောလိုက်ပြီငါတို့ဒီလောက်နဲ့အထင်မသေးပါနဲ့ရုံရောဆက်မိပြီတဲ့နောက်ပိုင်းမှာငါတို့လူတရားကရုံရောစီကိုတည့်ရချလာပြီးတော့အစိုက်တာစီတိုက်ကြွေးထားပါတယ်လူမောင်ရောသူ့အတေးလာကြာလာပြီပေါ့ခင်ဗျားတို့ရဲ့လောက်သိတာကသူ့အရှင်လက်ရဖယ်ပြီးတော့ခင်ဗျားတို့လိုချင်တဲ့ပစ္စည်းကိုတောင်းသိတာပေါ့လောက်ရကမှားနေတယ်ဟဲ့ရွှေပြန်လာဒါမင်းနဲ့မဆိုင်ဘူးဒါမဲ့ကျမရဲ့မိခင်ဆိုတော့ကျမနဲ့ဆိုင်လိုက်မယ်နဲ့တူတယ်တေစကားဝင်ပြောသူကတော့ယွန်းချောချောပင်ဖြစ်ပါတယ်စင်ကီကယွန်းချောချောတောက်ပြန်ဝင်လိုက်တဲ့မျက်လုံးစုံနဲ့လှဲပြီးတော့ကြည့်လိုက်ပါတယ်မင်းရဲ့ဖေအောင်ဒီကိစ္စမှာဝင်ပြီးတော့မစွက်ရဘူးဝင်ပြီးတော့မစွက်လို့မင်းမေကိုမင်းတို့လက်ထားခဲ့ပြီးတော့ထွက်သွားခဲ့တာပဲမင်းကနှုတ်နဲ့တာမစင်သေးတဲ့ကလေးပဲရှိသေးတယ်။ဘာဖြစ်လို့ဝင်ပြီးတော့ဆွတ်ချင်ရလဲ။ရွှေဆဆောင်ကတော့ထွက်သွားခဲ့ပါတယ်။သူမရဲ့မိခင်ရေကိစ္စမှာအဖေကြောင့်သူမကဝင်ပြီးတော့မဆွတ်နိုင်ရမလဲ။စင်ကီကိုနှုတ်လန့်ထိုးဖို့အတွက်အရှိကိုတူလာခဲ့ပါတယ်။ဒါအမှန်လေသူမအရှိကိုမတက်လာနိုင်ခဲ့ပါ။ထက်ချင်ကတားစီထားခြင်းကြောင့်ပင်ဖြစ်ပါတယ်။ချွတ်ချော်သူနဲ့မပြောနဲ့။အကူညီမလေးမမေးရဲ့ကိစ္စအောင်ညီမလေးကမပြောသေးဘူးလားပြောသေးတယ်ဒါပေမဲ့သူနဲ့ပြောဖို့မလိုဘူးဟမ်သူကထက်ကျင်ကအစင်ကီကိုလုံးဝကြည့်မဆိုင်ပဲနဲ့ပြောလိုက်ပါတယ်သူကသူများရဲ့လက်ကင်တော့ပဲခက်ရင်ပြောရရင်တော့ရှေ့ပြီးခွေးတကောင်ပဲပေါ့သူ့ရဲ့တခင်ကသူ့ရဲ့နောက်မှာရှိတယ်ပဲသူ့တခင်ကိုရှာပြီးတော့မှသူ့သိစိတ်ဆိုင်စကားပြောရမယ်ထက်ကျင်ကစင်ကီဘက်ကိုရုတ်တရက်လှည့်ပြီးတော့မေးလိုက်ပါတယ်စင်ကီခင်ဗျားကခိုင်းနေတယ်လို့ဘာတူလဲကျုပ်သူနဲ့စကားပြောချင်တယ်။စင်ကြီးကဒေါနဲ့မော်နဲ့အော်ဟစ်ပြောဆိုလိုက်ပါလေ။ရွှေပြင်းသွားမင်းကဘာတွေပြောနေရလဲ။ငါ့ကိုစော်ကားပြီးစော်ကားနေခဲ့တာလား။ထက်ချင်းကဟဲဟဲပက်ပက်ပင်ရေမောလေးပါတော့တယ်။စင်ကြီးခင်ဗျားအတိုင်းလောကထဲမှာထိတ်တန့်ပုံကူတရားဖြစ်တယ်။အောက်လည်းအတိုင်းလောကထဲမှာပြောနေတာနော်။ဒါပေမဲ့ပြိမဒေတာနဲ့ဝင်ပြီးတော့ယွမိသားစုလိုမိသားစုမျိုးအနောက်ချက်ပေးဖို့တဲ့တသက်မျိုးတော့ခင်ဗျားလိုလူမျိုးမှမရှိပါဘူး။စင်ကြီးကမျက်နှာပြတ်သွားခဲ့ပါတယ်။သူကထက်ချင်းကိုမြေတိခါကမှအနိုင်မရခဲ့ပါ။ထက်ချင်းကသူ့ကိုအမြဲတမ်းပဲအထက်စီကနေဆက်ဆံခဲ့ပြီးတော့သူကအမြဲတမ်းပဲအောက်စီကနေဆက်ဆံခံခဲ့ရပါတယ်။ထက်ချင်းကဆက်ပြီးတော့ပြောလိုက်ပြန်ပါတယ်။ရွှေကရောက15ရက်လောက်တရိပ်မိနေခဲ့တယ်။အဲ့15ရက်အတွင်းမှာခမရလူဒီအောင်လှုပ်ပြီးတော့အစိုက်တားစီတိုက်ထားတယ်။ဘာဖြစ်လို့အဲ့လိုလုပ်ရတာလဲ။ရွှေကရောကြီးကိုဖမ်းတရိပ်အောင်လှုပ်ခမရလိုချင်တဲ့ပစ္စည်းကိုတောင်းမတော့လား။ဘာဖြစ်လို့အဲ့လိုမလောက်ကြရလဲစင်ကီကပစ္စမဟာနိုင်အောင်ဖြစ်နေရပါတော့တယ်ခင်ဗျမပြောပေမဲ့ကြောက်ထွေးတာရှိနေပြီခင်ဗျားတို့ကကြိုးကနေတဲ့လူကနေပြီးတော့မှမရှိသေးတော့ခင်ဗျားတို့ကစက်ကြိုက်မလောက်နိုင်ခဲ့ဘူး
အခုတော့ခင်ဗျားတို့အကျိုးကနေတဲ့အရှင်သခင်ပြန်ရောက်လာခဲ့ပြီ။ဒါပေမဲ့ရှင်ကတော့မရှိတော့ဘူး။ကျုပ်ကဝင်းရှုပ်တိုင်းခင်ဗျားတို့ကအောင်းနှောက်ချရတယ်။ကျုပ်ကလည်းဒါကိုခုံယူနေတာပဲဗျ။ဟိတ်ခကြင်။မင်းရဲ့စိတ်ထဲမှာရှိတာလေရှောက်ပြောမနေနဲ့။ကျုပ်ကပညာရှိမဟုတ်ပေမဲ့ပညာရှိတွေလို့ပြေးကြည့်တာထက်ကိုမှန်အောင်သွေးနိုင်ပါလေ။ခင်ဗျားတို့နဲ့အပေးယူတခုလုပ်မယ်။အပေးယူခင်ဗျားတို့စဉ်းစားကြည့်အောင်။ထက်ကြင်ကသူ့ရဲ့အိမ်ရထဲမှာရောက်နေတယ်လို့ဆက်ချက်ပင်ပြောဆိုဆက်ဆက်နေလေးပါတော့လေလူသက်ကျင်နဲ့တွေ့ဆုံခြင်းထက်ကျင်စီကနေစကားကိုကြားလိုက်ရတဲ့အခါမှာတော့အဖိုးစင်ကြီးကကောင်းထောင်သွားခဲ့ပါတယ်စိတ်ဝင်စားသွားခဲ့ပါတယ်ထက်ကျင်ရဲ့အပေးယူကိုနားထောင်ခြင်းနဲ့အကျိုးမရောက်နိုင်ဟုစဉ်းစားမိလိုက်ပါတယ်ဘာပေးယူလဲစင်ကြီးကခက်တရွတ်ပင်မေးလိုက်ပါတယ်ထက်ကျင်ကရွှေကြော်ရုပ်အကျုပ်ကဖွက်တာလေဗျရွှေကြော်ရုပ်ကဘာမှရှိတယ်ဆိုတော့စုံစမ်းချင်ကျွန်တော်စီကနေပြီးတော့စုံစမ်းရမယ်။စကားကိုတိုက်ပြီးတော့ရှည်ရှည်ဝေးပြောမိနေ။မင်းကဘာအောင်လို့ချင်လဲ။ငါတို့ကဘာရမလဲ။ခင်ဗျားတို့ကယုံကြော်ရေးစီကနေပြည့်စုံတခုလို့ချင်တယ်မလား။ကျောက်တို့ကတော့ယုံကြော်ရေးအတွက်လို့ဖြည့်စင်းလို့ချင်တယ်။ဒေဘေးယူကိုခင်ဗျားတို့ကတဘောမတူဘူးလား။စင်ကီရဲ့မျက်လုံးတွေကအယားတောက်လာခဲ့ပါတယ်။ဒေဘေးယူကတိုက်ကိုတရားမျှတတယ်။တက်ကြွတယ်။စင်ကီရဲ့လေတံကိုကြားပေးတဲ့နောက်မှာတော့ထက်ကျင်ကပြောမိလိုက်ပါတယ်။တရားမျှတမှုပဲကျုပ်ကအမြဲတမ်းလုပ်တယ်ဒီကိစ္စဆွေးနွေးကြရပမာလေခင်ဗျားတို့ရဲ့အကြီးကြီးစင်ကြီးကပစက်အဟောင်းသားဖြစ်သွားရပါတယ်ငါနဲ့ပြောလို့ဖြစ်ပါလေကွာမဖြစ်ဘူးခင်ဗျားတို့ရဲ့အကြီးကြီးနဲ့ပဲပြောမယ်စင်ကြီးကအတော်တာထွက်လာခဲ့ပါတယ်ဟေးရုပ်ကတော့ငါရဲ့လက်ထဲကိုအပ်ချင်မအဲ့ရင်တော့သိမှာပဲငါ့အမေနဲ့ဘာမှစကားမပြောလို့တော့ဘူးကျုပ်ကဟောဒီကမိန်ကလေးကိုကတိပေးပြီးပြန်သူ့မူမရတဲ့ကဲတင်ပေးပါမယ်လို့ဒီတော့ခမရခမရရဲ့အကြီးကိုထောက်အောင်ပေးခြင်းလေရှိပါစေတော့ခမရရဲ့ကိုပေါ်မှာပဲအစိုက်စေကိုရှာရတော့မှာပဲစင်ကီကအေးဆက်ဆက်နဲ့ရေမောလိုက်ပါတယ်မင်းကဒီလောက်စွမ်းနေလေရှာဖို့ကွာတခုပဲပြောခြင်းလေဒီနေရာငါရဲ့ပိုင်နဲ့နေမင်းဆိုတာမင်းနဲ့လားတရိယာပို့ပဲထက်ခြင်းကလည်းပမာမခနဲ့ရေမောလိုက်ပါတယ်ကျို့တို့နဲ့အနည်းဆုံးအိမ်ထဲမှာလူလေးယောက်ရှိနေတယ်ပဲပဲကအိမ်ခံမှုပေါ်မှာလူတစ်ယောက်ကချောင်းနေတယ်ညာဘက်ကအရင်ပတင်းပေါမှာလေးတမနဲ့ကအစပြီးတော့ကြည့်နေတယ်။တီလာလူရင်းအားလေးနဲ့တော့ကြောက်သွေးကြောင်သွား။လောက်လို့ရမယ်လို့များထိနေလို့လား။စင်ကြီးကအမျက်နှာပြက်သွားခဲ့ရပါတယ်။တီခွေးမသားလေးကိုဘာမှညာလို့မရပါလား။စင်ကြီးကရုတ်တရက်ဘာပြန်ပြောမယ်မသိပဲဖြစ်သွားရပါတယ်။ထက်ကျင်ကတော့သူကချောင်းမြောင်းနေတဲ့လူတွေရှိနေရစီကိုလက်ညှိုးတထိုးထိုးနဲ့ပြောနေလေးပါတယ်။ရွှေချချောရဲ့အံ့အံ့သိမှုကတော့အဆုံးမရှိတော့ပါသူမကထက်ကျင်ရဲ့တတိပိစကားကြောင့်သူမရဲ့နားနဲ့မြစ်ဆွေကိုအစွမ်းကုန်ဖွေထားပြီးတော့ပဲဝဲကျင်တစ်ခုလုံးကိုအကဲခတ်နေခဲ့ပါတယ်။ဒါရမှလည်းသူမအနေနဲ့ရင်သူတွေကိုမတွေ့မြင်ပဲရှိခဲ့ပါတယ်။အခုထက်ကျင်ကခြားမြောက်နေတဲ့ရင်သူတွေရဲ့နေရာအသေးချောင်ကိုထုတ်ပေါ်ပြီးတော့ပြောဆိုလိုက်တဲ့အခါမှာတော့သူရဲ့လက်ထက်ကစင်းနေပလဲလက်နဲ့ပုံတွေကိုရှေ့ခနဲ့ရေခနဲ့ပဲပြန်လောလိုက်ပါတယ်။နာကြီးစွာနဲ့အော်ဟဲလိုက်တဲ့အသံတွေကစက်တိုက်တော်လိုပဲထွက်ပေါ်လာခဲ့ပါတယ်။ရန်သူတွေကဒီမြလောက်ညံ့ပြင်းကြသလားစင်စစ်ရန်သူတွေကဒီမြလောက်ညံ့ပြင်းမှုမရှိကြပါချားမြောင်းနေတဲ့ရန်သူရှိရတို့ကတော့ထက်ကျင်ရဲ့စကားတွေထဲမှာစိတ်ဝင်စားနေခြင်းရွှေချွှောရဲ့အဖြစ်အပျက်တိုက်ခိုက်မှုကမြန်ဆင်ခြင်းတို့ကြောင့်မြေတို့မှကာကွယ်ခြင်းမပြုနိုင်တော့ဘဲနဲ့စင်းနေမလဲလက်နဲ့ပုံတွေကိုအထိတ်ခံကြရခြင်းပဲဖြစ်လေပါတော့တယ်ခံမှုပုံမှာဟောတွားပြီးတော့ပေါ်အောင်နေသူတို့ကတော့ခံမှုပေါ်နေတဝဝဝမဲ့ပြောကြပြီးတော့တည်ဆုံသွားခဲ့ပါတယ်ရှိဦးစလုံးကအလောဝပင်အသက်ပြောက်သွားကြရပါတယ်။စင်ကီကတော့ပြင်နာတစ်ခုလုံးကဖြိုဘက်ပြီးရောဖြစ်သွားခဲ့ပြီးရောသူ့ရဲ့မျက်လုံးတွေကရွှေချွှောရဲ့လှုပ်ရှားမှုတွေကိုမယုံကြည်နိုင်အောင်ကြည်နေမိပါတယ်။ထက်ကျင်ကတော့ရွှေချွှောရဲ့လှုပ်ရှားမှုကိုကျေနဲ့တဘောကျသွားခဲ့ပါတယ်။ကောင်းတယ်။တိုက်ကုတ်ကောင်းတယ်။ကျဲဝင်နေမိတယ်မှာကျင်လိုက်တော့မယ်ဆိုရင်တော့အခုလိုပဲလျှင်မြင်ရတယ်။ဘယ်နေရာမှမဆိုဘဲချိန်မှမဆိုကိုကမြင်တယ်မယ်လက်ဦးနေရမယ်။ဒီလိုမှမမြင်ဘူးလက်မဦးဘူးဆိုရင်တော့မင်းနေတဲ့ကျင်ဦးနဲ့မင်းတဲ့မှာအသက်ရှင်ရှင်နေနိုင်ဖို့စိတ်မကူနဲ့ရွှေချောချောကပထမဆုံးချင်းထက်ကျင်ရဲ့ချီကျူတဲ့ကိုကြားလိုက်တဲ့အတွက်ကျင်းနဲ့ပီတိဖြစ်သွားခဲ့ပါတယ်ညီမလေးကလည်းကြိုးစားပြီးတော့မင်းရောမင်းအတော်ယုံကြည်စက်ချမှုရသွားပြီမင်းရဲ့စိတ်နဲ့မလဲလက်နဲ့ပုံတွေကိုထပ်ပြီးတော့ဆင်းနေပြင်ထားအောင်ရန်သူတွေကဖဲချောင်းနဲ့ပေါ်လာမယ်ဆိုတာမသိနိုင်ဘူးထက်ကျင်ရဲ့စကားဆုံးတွေနဲ့အိမ်တိုင်းထဲကနေအေးဆက်ဆက်ရေတဲ့ကပေါ်ထွက်လာခဲ့ပါလေ။ရွှေပြန်တော့မင်းရဲ့နားနဲ့မိစေတွေကအတော့ထက်မြက်တာပဲကို။ကျွန်ချောချောအရေးကြီးနဲ့ပြောလိုက်ပါလေ။အခု
ရှင်သူရိယကြံ့နေသေးပါလား။ထက်ကျင်ကယွန်ချောချောစကားမပြောတော့အမှုရနဲ့ချက်ပြလိုက်ပါလေ။အိမ်ထဲကရှင်သူကဆက်ပြီးတော့ပြောလိုက်ပါလေ။ရွှေ့ပြန်တော့အိမ်ထဲမှာရန်သူတွေကကြံ့နေသေးတာကိုမင်းကကန်းကောက်ရဲမိပါလေ။အဲလိုအသိမြင်ထက်မြက်တဲ့အတွက်မင်းကငါအသက်ချမ်းသာကိုပေးလိုက်မယ်။မင်းရင်သွားလို့ရအောင်သွားပြီတော့ထက်ကျင်ကတဘောကျစွာနဲ့ရှင်မောလိုက်ပါလေ။တိတ်လိုက်တဘောကောက်လိုက်ပါလား။အေးအမမဟာကရုဏာရှင်ကြီးပဲအဲ့ဒီကနေအေးဆက်ဆက်အတန်ကထွက်ပေါ်လာပြန်ပါလေမင်းကငါ့ကိုတရော်ရဲသလားခွေ့ပေးတာတော့မင်းမြင့်ပြန်ဒါပေမဲ့မင်းနဲ့ပါလာခဲ့တဲ့မိန်းကလေးကိုတော့ထားပစ်ခဲ့ရမယ်နောက်လည်းမင်းကပါဆိုပါမှဝင်းပြတ်မဆွတ်နဲ့တော့ခင်ဗျားကပါပြလို့မင်းမြင့်နဲ့တင်ထွက်ပြီးတော့မသွေ့ရတာလေတကယ်တသိရှိတော့တကယ်ထွက်သွေ့သေးတယ်ခိုးချံကိုပဲလောက်တာကသူရဲကရဲ့အပြုတ်မဟုတ်ဘူးအဲ့ဒီကနေတဟဟဟရဲတဲ့ကိုကြားပြန်ပါလေမလို့အဲ့လိုထွက်ပြီးတော့မတွေ့တာပေါ့လိုအဲ့ရင်တော့အစော်ကြီးကလေးကထွက်တွေ့ပြီကြောက်ကတော့ဘာတို့မစုံမင်းနှချေးဆန်တွေ့ဖို့အမြဲတမ်းလိုအပ်နေတာပဲမင်းမယူရဲ့မလို့ချင်နေရွှေပြန်တော့ဆိုတဲ့နာမည်တစ်လုံးနေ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 နိုင်နေဆိုတာမင်းရဲ့စင်ချင်းတော့ဒီကကောင်းလို့လို့ပဲခင်ဗျားကထွက်ခဲ့ဖို့ခေါ်နေခဲ့တာလေအဲ့ဒီစင်ချင်းတုံးတရားကြောင့်ပဲမင်းမနေပြီနိုင်မင်းနာတွေ့တော့မင်းကဘလို့တော့ပြီးတော့အသက်ရှင်နေနိုင်တော့မလဲငါအနေနဲ့ငယ်ရွယ်ပြီးတော့ထက်မြက်တဲ့လူတရားကိုလုံးဝမတက်ချင်ဘူးထက်ချင်ကအာပါရီရပင်ရေမောလေးပါတော့တယ်သူရဲ့တိုင်းလောကတက်တန်လက်ရှာလုံးမှာတော့ဒီမြန်လာတူဦးတရားကိုမှမတွေ့ကြုံခဲ့ဘူးပါအေးခင်ဗျားရဲ့အလေးတန်ကတော့အဖိုးစီကြီးထဲကိုမိတာပဲတိုင်းပညာမြည်မြည်တော့မသိရသေးဘူးငါရဲ့ရေတန်ကိုနားထောင်ပြီးတော့ငါရဲ့ပညာမခက်မဲနိုင်ဘူးလားခင်ဗျားရဲ့တန်ကကြောက်လေရေးနိုင်တာပဲကြောက်ထက်ပို့ပြီးတော့အစိမ့်မြင်မယ်လို့မထင်ပါဘူးငါအဖိုးစင်ကြီးရဲ့ဧည့်သည်ပဲအဖိုးစင်ကြီးကငါ့ကျမလာပြီးတော့အကူအညီတောင်းလို့ငါဝင်ပြီးတော့ကူညီရတာပဲစီကုငါ့ဆောက်ရှောက်ရမယ်မင်းကထွက်သွားပါတိုက်ကိုရေးစရာကောင်းတာပဲကိုယ့်ကိုဒီလောက်ပဲမြည့်တယ်မနေစမ်းပါနဲ့ခင်ဗျားကထဲဆက်ပုံခိုင်းတဲ့ကလူတက်ကောင်ဆက်နှကောင်တဲ့ကတကံမဟုတ်ပါဘူးစင်ကြီးနဲ့စင်ကြီးရဲ့နောက်နာမှာရဲနေတဲ့မိမကြီးတို့ကအကြီးကျယ်ပဲမျက်နှာပြတ်သွားကြပါလေအဲ့ဒီကရန်သူကလည်းအတန်းကြာများပြီတိုက်ဆိုင်သွားပါလေရွှေပြန်တော်ထက်ကျင်မင်းကကြောကြားသလားလဲတကယ်ကိုနှက်ဆက်တဲ့လူပါလားငါရဲ့ကိုရင်းရဆိုရင်မင်းကဘလို့တော့ပြောသိနေကြလဲထန်ဆက်ပုံခိုင်းဆိုတာကိုတော်ယုံတန်ယုံလူတွေကမသိကြပါဘူးလူတက်ကောင်ဆက်နှကောင်ကိုလည်းတော်ယုံတန်ယုံလူတွေကမသိကြပါဘူးဒီလိုမသိတဲ့အတွက်ပို့ပြီးတော့ဆွမ်းထက်ကျက်လိုက်မယ်လို့ကြောက်မထိတ်ပါဘူးဘလို့ပဲဖြစ်ကိုယ့်ခိုင်ရဲ့အတွင်းကိုထောက်ဖို့ပြောနိုင်တဲ့လူကတော့အသွေးလူပဲဖြစ်မယ်အဲ့ဒီကလူတက်ကန်ကအေးဆက်မကြောတဲ့အတန်းနဲ့မိကွန်ထုတ်လာခဲ့ပါလေ။စင်ကီကျို့တို့ကြောင့်လည်းကိုပြုတ်သွားပြီးတော့ပြောထားတယ်။စင်ကီကမျက်နှာပြတ်သွားခဲ့ပါလေ။ကိုစလဲတော်ကြီးကျို့ဘုတို့မှာအသိမပေးသေးပါဘူး။ဒီကားသူ့ပါတာလို့စောစမ်းလို့သိတာဖြစ်မှာပါ။တတကျို့ကြောက်ချတာပဲ။လူသက်ကောင်ရဲ့အတန်းကအေးဆက်ဆက်နဲ့ပေါ်လာပြန်ပါလေ။လူသက်ကောင်လည်းကြောင့်သိထားတာတော့ထားပါတော့ကွာ။ဘာဖြစ်လို့ထန်ဆက်ပုံကားကြောင့်သိနေရလဲ။ဒီပြန်တော်လို့ကောင်မျိုးကသိနေရတာ။တန်းဆက်ပုံကားအတွက်တိုက်ကိုအနေအကြီးမာတယ်ရွှေ့ပြန်တော့မင်းအတီတဲ့တွေကိုဖေကနေကြားခဲ့ရတယ်မှန်မှန်ပြောစင်ထဲချင်းကရေမောလိုက်ပြီးတော့ခင်ဗျားတို့တန်းဆက်ပုံကားကဘာမှစုံလို့လည်းပြန်ရန်သူစီကလည်းပြန်ပြီးတော့မင်းနေမှာတော့ဘလို့လို့ပြီးတော့တဲမဲကိုရှာတော့မှာလဲကျုပ်ကခင်ဗျားတို့ကိုင်းကအသားစရိုးဆွေးဆက်ရေလူသက်ကောင်တွေရဲ့အကြောင်းရေကိုသိထားမှာတော့ဒီပြင်ကြောင်းတွေလည်းသိထားနိုင်သေးတာပဲဗျာအဲ့ဒါရောခင်ဗျားတို့ကစဉ်းစားမိရဲ့လားမင်းသိထားတယ်ကအများနဲ့ပဲအောင်နောက်တယ်မှာရှင်းနေလာပြီမင်းရဲ့ကောင်ဖျက်ခံပေးမှာပဲမင်းရဲ့အောင်နာကအနားရတော့မယ်ဟောဒီမှာလူရှင်းရအောင်ကယိုးနေပြီလူသက်ကောင်တွေကြောင်သူတို့ကသိသွားကြပြီကျုပ်ကတမင်ပြောလိုက်တာပဲဘယ်ရမှမလို့ပတ်နိုင်ပါဘူးလူသက်ကောင်ကအေးဆက်ဆက်နဲ့ချိန်ချလိုက်ပါတယ်မင်းကကိုယ့်ရဲ့သူတွေကိုကိုရှာနေတယ်လို့ပဲပထမတော့မင်းတို့ဒီကနေအသက်ရှင်နေတဲ့ထွက်ခွာခွေပေးဖို့အဆုံးဖြတ်ခဲ့တယ်ဒါပေမဲ့အခုတော့မပေးနိုင်တော့မင်းကတင်းနေစိတ်တဲ့လူတယောက်ပဲကြောက်တိထားတဲ့အချက်လေးတခုလည်းပြောပြလိုက်မယ်ပြောစမ်းပါထန်းဆက်ပုံကလူသက်ကောင်တွေကသူတို့တတ်မဲ့လူတွေနဲ့ဘယ်တော့မှမင်းနဲ့ချင်းမဆိုင်ရဘူးလို့အမိတ်ရှိထားတယ်ဟုတ်ရဲ့လားမင်းကတို့ရဲ့တို့ရဲ့ကိုတကယ်တိထားတဲ့လူပါလားကြောက်မင်းတော့ပြောစမ်းပါဟုတ်တယ်ကျန်သူနဲ့မင်းနဲ့ချင်းမဆိုင်ပဲနဲ့ခင်ဗျားတို့ကကြောက်ဘလို့လို့ပြီးတော့တတ်နိုင်ပါလဲခင်ဗျားအိမ်ထဲမှာပုံနေတာပဲငါအထွက်တတ်ဖို့မလို့ဒီကစကန်းရှင်စင်ကြီးကငါ့ကိုစားမင်းကိုတတ်ပေးလိုက်မယ်ဒါဆိုရင်တော့မင်းနဲ့ငါဘလို့တော့ပြီးတော့မျက်နှာချင်းဆိုင်ဖို့လို့တော့ပါလဲ
စင်ကြီးကအိမ်ကြီးမဆိုင်နိုင်လားမျက်နှာပြတ်သွားခဲ့ပါလေကိုစလဲတော်ခင်ဗျာရွှေပြန်လောထက်ကျင်ရကြအောင်ကိုစလဲတော်ကြီးကကြားတိုက်ပြီးဖြစ်ပါလိမ့်မယ်သူ့ရဲ့တိုင်းပညာစေကအလွန်တရာမှပဲမြင့်မာလာပါတယ်လူသက်ကံကငောက်ဆက်ဆက်နဲ့မေးလိုက်ပါတယ်ခင်ဗျားကသူ့နဲ့မရှင်းနိုင်ဘူးလားမရှင်းနိုင်ပါဘူးသူကအမြဲတမ်းကျုပ်အနာယူပါတယ်မနေ့တနေ့ကပဲသူကရုတ်တရက်တိုက်ခိုက်လိုက်လို့ကျုပ်ရဲ့ရင်ဘက်မှာတံရရခဲ့တယ်တံရကတော့အခုတက်တက်မပြောင်းသေးပါဘူးစင်ကြီးကအိမ်ဘက်ကိုလှည့်ပြီးတော့သူ့ရဲ့ရင်ဘက်ကတံရပြလိုက်ပါတယ်ထိုအချက်ကိုကြည့်ချင်းအဖြစ်စင်ကြီးကအိမ်ထဲမှာရှိနေတဲ့လူသက်ကံကိုအလွန်ပဲကြောက်ရွံ့နေကြသိတာနေပါတယ်မိမရဲ့ခုံတိတ်ခါကူမှမထောက်ထားနိုင်ပါနဲ့ထက်ချင်းကသူ့ထက်ကိုတိုင်းပညာအစစ်အသေးမြေချောင်းသင်ပြလျက်ပဲရှိနေပါတယ်အိမ်ထဲကလူသက်ကံကစင်စားသွေးသွန်းဟဲနဲ့အတန်ကြာပြီးငြိမ်သက်နေလိုက်ပါတယ်ရွှေပြန်တော်ထက်ကျင်းမင်းကတော်တော်ကြောက်စရာကောင်းတဲ့လူတယောက်ပဲငါကိုယ်နဲ့မင်းကိုထွက်ပြီးတော့မတိုက်တိုက်အောင်လှုပ်ဆော်ပြီးတော့တိုက်တွန်းနိုင်စွမ်းရှိပါပေတယ်လူသက်ကကထက်ကျင်းကိုချီးကျူးနေလိမ့်ပါတယ်ထက်ကျင်းကပတ်ဝန်းကျင်တစ်ခုလုံးကိုတစ်ချက်မြပဲအလှုံမပေးပဲအကဲခက်နေလိမ့်ပါတယ်အဲ့နောက်မှာတော့ခင်ဗျားကိုယ်နဲ့ထွက်ပြီးတော့တိုက်ဝတ်မယ်တော့ကြောက်မထင်ဘူးဗျဘာဖြစ်လို့လဲဆိုတော့အဲ့လိုထွက်တက်လာရင်ထန်ဆက်ပုံခါရဲ့အစီကင်းချိုးပေါက်တို့ဖြစ်သွားမှအဆုတ်လို့ပဲဒါကမိဘနဲ့ကြည့်ရရှုတာဘူး။ငါဘက်ကရှုတာကြတာလေ၊သူမျိုးပေါ့။စိုးစမ်းပါကြားမရစေရော။အခုဒီနေရာမှာရှိသည်မြလူတွေအားလုံးတက်ပြလိုက်ရင်တော့ဘသူကငါ့ခိုင်းစိကံဖောက်ပြတယ်လို့သိတော့မလဲ။ဒါကငါဘက်ကရှုတာပဲ။ထိုစကားကထန်ဖို့စက်ကရဲ့လူသက်ကောင်ဇနက်ဖွေခေါ်လူသက်သမားဇနက်ကောင်လို့ရဲ့ခက်တန်ကြံကြုံတဲ့စိတ်ထားကိုပေါ်ပြနေတဲ့စကားပင်ဖြစ်ပါတော့တယ်။သူတို့ကလူသက်တဲ့ကိစ္စထဲမှာအမားမန်ကိုခွဲချလိုက်မရှိပါ။ကာရဲ့အမိတ်တိုင်းကိုတတဝေမတိုင်နဲ့တက်ဖက်တဲ့ပြီ။ကိုင်းတို့ရဲ့ချွေရချက်တစုံတစားမကြံအောင်လေ။လက်ဆက်တိုင်ပြီးတော့လောက်ဆောင်တက်ပါတယ်။ထက်ကျင်ကတဟဟနဲ့ရင်မောရင်လေ။အဖိုးကြီးစင်ခီဆိုတာကျုပ်မနိုင်စွမ်းမိမယ်။အစွမ်းကြီးကတော့မသေးဘူးဗျ။သူ့ရဲ့လူတွေကလည်းတိုက်ခွင့်ညံ့တဲ့လူတွေမဟုတ်ဘူး။သူတို့ချီပဲဆိုရင်တော့ခင်ဗျားလုပ်တယ်များကိုကန်းကောက်ပြီးတော့ခင်ချင်းခင်ကြလိုက်မယ်။ဒါမှမဟုတ်အခုချိန်မှာတော့ကျုပ်ကရှိတယ်တဲ့များ။ခင်ဗျားလုပ်ချင်တယ်များလုပ်ခွင့်ရော။ကျုပ်ကခွေပြုတ်လိုက်မယ်ထင်တော့ခင်ဗျအမားရင်မှားနေလိုက်မယ်သူကအဖိုးကြီးစင်ကြီးတို့ရဲ့အုပ်စုကိုသူ့ဘက်ကိုပါစီယုံပြီးတော့တိမ်တွင်လိုက်ပါတယ်ဒါရင်မလေးတူထင်တယ်လို့ဖြစ်မလာခဲ့ပါအဖိုးကြီးစင်ကြီးကသူ့ရဲ့စကားကြောင့်မျက်စိမျက်နှာအပြည့်ပြည့်နဲ့အနာဘက်ကိုလေငါလှမ်းမြောက်စုပ်သွားလိုက်ပါတော့တယ်စင်ကြီးခင်ဗျကဘာဖြစ်လို့ဒီလောက်တောင်ကြောက်နေရလဲလူအများရဲ့စုပ်ပါရအောင်တီလူသက်သမားခန့်နိုင်ပါလားစင်ကြီးကတုံ့ရင်စွာနဲ့ပြောလိုက်ပါတယ်မင်းကထန်ဖို့စိတ်ကလည်းမဟုတ်ဘူးဒီတော့သူ့ကြောင့်ငါတို့လည်းပဲသိမလဲထက်ကျင်ကတဟဟရင်မောရင်နဲ့တိုက်ပွဲဆိုတာရှုံးချင်းနဲ့နိုင်ချင်းဆိုတဲ့လဲနဲ့လဲအဖြစ်တစ်ခုပဲရှိတယ်။သူကစွန့်လုံးလို့ကိုယ့်ရဲ့အသက်သေးသွားရင်လည်းတလန်းနဲ့ကိုဝင်သွားရတာပဲဒီကလန်းနဲ့ကိုရဖို့အတွက်စိတ်ဆုံးပြတ်ပြီးဘာမှကြောက်စရာမရှိတော့ကဲထန်ဆက်ပုံကလည်းလူသက်သမားထွက်လာခဲ့ပြီတော့အဲ့ဒီကနေမြည်သည့်တုတ်ပြန်မှုမှပေါ်မလာခဲ့ပါငြိမ်သက်ပြီးတော့တိုက်စိတ်နေလေးပါတယ်အဲ့ဆင်မှာပဲပိတ်ထားတဲ့တကားပေါက်တစ်ခုကပေါ်ကနေပြီးပဲ့ချွေပြီးလူစဉ်ထွက်လာခဲ့လိုက်ပါတယ်။မမဲရောင်တို့တစ်ခုကတိုးပြီးတော့ထွက်လာခဲ့ပါတယ်။ထက်ချင်ရဲ့လက်တဲကိုတားသလက်ကညက်တဲ့ဘက်ပဲရရှိလာခဲ့ပါတယ်။သူစီတော်စော်တို့ကဝေးရောက်လာခဲ့ပါကအပိုင်ပိုင်တဲ့တဲ့ဖြစ်သွားမြင်မှာသိကြပါတယ်။ဒါမှလည်းအဲ့ရဲ့ပတင်းပေါက်နဲ့ထွက်လာခဲ့တဲ့အရာကတော့ထက်ချင်စီကိုရရှိမလာခဲ့ပါ။မြေပြင်ပေါ်ပေါ်ကနေပြီးကြာရောက်သွားခဲ့ပါတယ်။လူတရားဝတ်ဆောင်တဲ့ဝတ်ဆင်ထားတဲ့လူတွေကလုံးဝပဲလှုပ်ရှားခြင်းမရှိတော့ပါဖြွေပြန်လာရဲ့အကြံရင်စင်ကီနဲ့လူချာရထက်ကျင်တဲ့ရွှေချောချောတို့အားလုံးကတတိမီဒီယာထားပြီးတော့အစောကြည့်နေကြပါတယ်လူပြန်ပြီးတော့လဲကြသူရဲ့အနေကိုမြေသူကမှမချင်ကြကြပါတိုင်းလောကသားတို့ကအလွန်တရာပဲပြည့်ရည်မြတ်တတ်ပါတယ်အထူးတပြင်းအောက်လန်တိုင်းသမားတွေကအထက်လန်တိုင်းသမားတွေထက်ကိုပို့ပြီးတော့ပြည့်ရည်မြတ်တတ်ပါတယ်ကကြတဲ့နေလန်းတွေကိုပို့ပြီးတော့တုံးတက်ကြပါတယ်။ထို့အကြောင်းလည်းကြောင့်လဲကြသူရဲ့အနေကိုမြည်သူကမှမချင်းကပ်ခြင်းပဲဖြစ်ပါတယ်။တင်းဟန်စားပြီးတော့တိုက်ခတ်ခြင်းမခက်ပါလား။အတန်ကြောင့်စောက်စားနေပြန်မလဲ။ထိုလူကလောဘပဲမလောက်ရှာတော့ပါ။ထက်ခြင်းကအရှိကိုတိုးသွားပြီးတော့တအုပ်နဲ့ထိုးပေါ်လိုက်ပါတယ်။အတက်20မြတ်သာရှိသေးတဲ့လူငယ်တရားနှခမ်းမွေးတတဲ့ကြောင့်အနေငယ်ပဲရှိတရားမရှိနေပါတယ်။အနေရဝတ်စုံရဲ့အရှင်ဘက်မှာတော့နံဘက်ကိုရေးထားလိုက်ပါတယ်။ထက်ကျင်ကဒူးထားလိုက်ပြီးတော့လူငယ်ရဲ့တန်ရာကိုရှာလိုက်ပါတယ်။နှစ်ထင်မှာအဲ့တကြောင်အစိုက်နေသေးကိုတွေ့ရတဲ့အခါကျမှထက်ကျင်ကယွန်ချောချောရဲ့အနေကိုပြန်ပြီးတော့စုံလာခဲ့ပါတယ်။
ထဲစဉ်ကခက်တတိုးပင်ပြောလိုက်ပါတယ်ထဲမိုးစိတ်ကတကယ်လောက်တာပဲလူတက်ကောင်ဆက်လက်ကောင်ကထဲမိုးစိတ်ကိုင်ထဲမှာခွေထူးခံလူတန်းစားပဲဒါပေမဲ့သူတို့ကလည်းအချိန်တန်တော့အသက်ခံရတာပဲရှင်သူကလူတက်ကောင်လားချွန်ချွန်ထိတဲ့သွားခဲ့ပါတယ်အားထားရတဲ့လူတွေကိုပဲပြန်လှည့်ပြီးတော့တက်ဖြတ်တဲ့ထဲမိုးစိတ်ကိုင်ကိုကြားရုံတူခံစားသွားခဲ့မိပါတယ်ငါကြဘူးဓမြပုံစံအရတော့သူကလည်းလူတက်ကောင်တကောင်ပဲသူကလူသက်သမားဆန်နေရထဲကတက်ရောက်လေနံပါတ်ကိုလူသက်သမားပေါ့အကူတော်တို့ကမတွေ့ဘူးဆိုတော့တခြားလူဆိုရင်တော့လုံးဝတွေ့ဘူးကြမှာမဟုတ်ဘူးထဲစင်ကရိုးသားစွာနဲ့ဝန်ခံလိုက်ပါတယ်ငါကအင်မတန်မှောက်နှက်ဆက်တဲ့လူပါဒါပေမဲ့ထန်ဆက်ပုံခိုင်းနေကြတော့လက်မရရတော့ပါပဲလူသက်ကောင်ဆန်နေရပဲကြားဘူးလေမမြင်ဘူးအခုပထမဦးဆုံးကျဲမြင်ဘူးတာပဲသူရဲ့မျက်နှာငါမှတ်မိပြီကျင်းဝင်နေတယ်မှာလိုက်ပြီးတော့စုံစမ်းရမှာပဲရွှင်ချောချောလိုက်လဲကြပြီးတော့တေးဆုံးနေတယ်။လူသက်ကောင်ရဲ့နံပါတ်ကိုလှမ်းပြီးတော့ကြည့်လိုက်ပါတယ်။ထိုလူရဲ့မျက်နှာကြီးကတော့တဖြည်းဖြည်းနဲ့ညှိုးမဲပြီးတော့ဖူးယောင်လာခဲ့ပါတယ်။ဒါကြောင့်မို့အထိတ်တလန့်နဲ့ပြောလိုက်ပါတယ်။အခုဟိုမှာကြည့်ကြအောင်။ထက်ချင်းကတစ်ချက်မျှလှမ်းကြည့်လိုက်ပြီ။အစရရဲ့တမှုပေါ့။နိုင်ဘလောက်ဆိုရင်တော့သူ့ရဲ့ရုပ်ကပြတ်သွားပြီ။ဘယ်သူမှမမှတ်မိတော့ဘူး။ဒါမဲ့ငါကတော့သူ့ရဲ့မူလရုပ်ကိုမှတ်မိလိုက်ပါတယ်။ထက်ချင်းကအဖိုးကြီးစင်ကြီးဘက်ကိုလှမ်းပြီးတော့ကြည့်လိုက်ပါတယ်။စင်ကြီးရဲ့မျက်နှာဖြိုးဘက်ဖြူရောဖြစ်နေလိမ့်ပြီ။စင်ကြီးခင်ဗျားတို့ကတခြားလဲကိုရွေးဖို့မရှိတော့ဘူး။စင်ကြီးကအယုတ်တည်းရဲ့ဒေါတာနဲ့ပြန်ပြီးတော့អော်လိုက်ပါတယ်။ဘာ?မင်းနဲ့ပူပေါင်းမှုပဲရှိတော့တယ်လို့ပြောမလို့လား။ထက်ချင်းကအေးဆက်ဆက်နဲ့ပြောလိုက်ပါတယ်။ခင်ဗျားတိုက်ပြီးတော့ဘဝင်မြင့်မင်းနဲ့ခင်ဗျားမတည့်ရဲဘူးဆိုတော့ကြောက်ရသိပါတယ်။ကြောက်တာမင်းကလေးနဲ့အခုချက်ချင်းထွက်သွားတယ်။ခင်ဗျားအခုချက်ချင်းတိတ်သွားလိုက်မယ်။ဒါကမြတ်သိပါတယ်စင်ကီကနားမလဲတဲ့မျက်လုံးတွေနဲ့ထက်ချင်ကိုကြည့်ပြီးတော့တွေ့ဝေးနေခဲ့ပါတယ်ထက်ချင်ကခမြတ်ပါတွေစဉ်းစားနေတာလေလူသက်ကောင်နဘက်ကကကျုပ်ကိုမရှင်းနိုင်ဘူးဒီချက်ကိုကျုပ်ကလည်းအရင်ကမသိပါဘူးအခုမှသိတာပါသူ့အနေနဲ့အိမ်ထဲကနေလည်းမတက်နိုင်ဘူးခမြတ်တို့ကလည်းကျုပ်ကိုတရိပ်မပေးနိုင်နောက်ဆုံးကြတော့သူ့ကိုသူတက်ပြီးတော့ထဲမိုးဆက်ကိုင်အမိတ်ကိုတတဝေးမတိုင်နားခံသွားခဲ့တယ်စင်ကီကချက်ကကနဲ့ပြောလိုက်ပါတယ်အဲ့ဘာဖြစ်တယ်လဲ။ဘာဖြစ်ရမလဲ။အခုခင်ဗျားတို့အခွင့်အရေးပေါ့။အခုခေတ်ကြမှာခင်ဗျားအနေနဲ့ဘာမှအမှားမလုပ်ခဲ့ဘူး။ခင်ဗျားယုံကြည်စိတ်ကြရလူတွေခေါ်ပြီးတော့ဒီစကန်နဲ့ရှာခွာပါ။ထဲမိုးဆက်ကလက်လက်မမီတဲ့နေရာပြေးပါ။ကျန်တဲ့ဘဝသက်တမ်းကလာအောင်ချင်းချင်းအမိနဲ့ကုံစောင်းအောင်လုပ်ပါ။ဒါကကျောက်ရဲ့စေတနာစကားပဲ။စင်ကြီးကပြန်ပြီးတော့အမေးလိုက်ပါတယ်။ကျုပ်ပြေးချင်ရှိပါမလား။ထက်ချင်ကကောင်းမြင်လိုက်ပါတယ်။ကျုပ်တည်တယ်ချောင်းလိုက်တော်တွေမှာဒီကတည်းကလူတို့ကမသိသေးပါဘူးစင်ကြီးကကောင်းရဲပြီးတော့စိတ်တက်ကြစွာနဲ့ပြောလိုက်ပါတယ်ထန်ဖို့စိတ်ကတက်တော့မယ်ဆိုရင်တနားရံပုံးချောင်မှုမလွယ်ဘူးမိုးပေါ်ပြန်ပြီးတော့တိုင်ချားမှာပုံမလားမြေရှိုးပြီးတော့ငရေပြီမှာပုံနေမလားလုံးဝမလုပ်ဘူးတို့ကတွေ့အောင်ရှာပြီးတော့တက်ပါမယ်ခင်ဗျလှုပ်ကြည့်ပြီးပြီလားစင်ကြီးကအစွန်းအံ့နေလိမ့်ပြီလုံလဝိဒ္ဓအလောက်အားနဲ့သာလှုပ်တဲ့အလောက်ကအာမင်ပြည်စီပါတယ်ပြေးချင်တဲ့စိတ်ဆန္ဒတစ်ခုတည်းနဲ့အလောက်ကမပြီးပါအဲ့ဒီနဲ့ချင်းသိရဲ့ပစက်တွေကိုမိတိတားကောင်ကမှအလုံးနဲ့ဝေမလာခဲ့ပါတားကောင်လိုချင်တဲ့ချင်းသိကလည်းတော်လိုက်ရပါတယ်ထိုးချက်ကိုစင်ကြီးကတဘောမပါပါထက်ချင်းကတဘောပါပြီးဖြစ်ပါတယ်ခင်ဗျားလှုပ်ကြည့်စမ်းပါလုံလဝိဒ္ဓထုတ်ပြီးတော့တားကောင်ကိုလိုက်တဲ့ချင်းသိကတားကောင်ရချင်မှရမယ်မရတာလားသူနေတဲ့တောတောင်ထဲမှာတားသမီးဘလောက်ရှားပါပြီဆိုတဲ့အသည့်လေးတော့အမြတ်ရအောင်ပါပါခင်ဗျားကဘာမှလုံလဝိဒိယမထုတ်ပဲနဲ့သူ့ရဲ့လက်ထက်ကလည်းမလွတ်နိုင်တော့ဘူးလို့အာရှော့တော့မှလားစင်ကီကအသက်လည်းကြီးပြီဖြစ်တဲ့အတွက်လူငယ်များကဲတို့စိတ်သက်မခံကြတော့ပါစိတ်သက်ကြနေလိမ့်ပြီအဲ့ဒီအချိန်မှာပဲထက်ချင်းကစင်ကီရဲ့ရှေ့ကိုလျှော့တဲ့ပြင်ခုံဝင်သွားခဲ့ပြီသူ့ရဲ့လက်ထက်ကဒါကိုစစ်ကြပက်ဝေရင်လိုက်ပါတယ်အသက်နဲ့ချက်ကမြည်သွားခဲ့ပြီးတော့လင်းလက်တဲ့အရာတန်းလေးတစ်ခုကနဘေးဘက်ကိုလွှဲစီပြီးတော့ထွက်သွားလိုက်ပါတယ်ထက်ချင်ရဲ့မျက်နှာထဲမှာအချိန်ရဲ့ရက်ကိုတပေါပောက်သွားတဲ့အမူအရာမျိုးကပေါ်လွင်လာခဲ့ပါတယ်။အဖိုးစီကြီးကျုပ်တို့ထင်သားသလိုမဟုတ်သေးဘူးဗျ။ခင်ဗျားကိုတတ်မဲ့လူကဒီအိမ်မှာကျန်နေသေးတယ်။အခုချက်ချင်းဒီကထွက်ထွက်မသွားလို့ကတော့မိအကိုဝင်ရပြီလို့သာမှတ်ပြီးတော့အဖိုးစီကြီးကအတူအတွက်ကိုလုံးဝအချိန်နဲ့မဟန်တော့တယ်ကိုချက်ချင်းပဲရိတ်စားမိလိုက်ပါတယ်။လှုပ်ရှားနေတဲ့စိတ်တွေကိုညင်သက်အောင်ကြိုးစားပြီးတော့တစုံတစ်ခုရှာဖွေနေပါတယ်။ထက်ချင်ကတနေရာခုံသွားပြီးတော့နေဝိမြပေါ်မှာအနဲ့ရောင်တစ်ဖက်ဖက်တောင်းနေတယ်။အနဲ့ရောင်အဲ့လေးနဲ့ချောင်းဒါဦးနဲ့ညှို့မြလိုက်ပါ යි ။ခင်ဗျားရှာနေတာဒါလား။အ
အဖိုးရေးစင်ကြီးကကန်းကိုမြိုက်ပြလိုက်ပါတယ်ဆက်ကျင်နေပြီလားကျင်နေပါပြီကျေးဇူးတင်ပါတယ်စင်ကြီးကသူ့ရဲ့လူတွေကိုအချက်ပြပြီးနောက်ပေးထားပင်ခုံထွက်လိုက်ပါတယ်နောက်ထပ်လက်နက်ပုံနဲ့ပြစ်ခတ်ပါကခုခံနိုင်တဲ့အနေအထားနဲ့ရှောင်ထွက်သွားခြင်းပင်ဖြစ်ပါတယ်စင်ကြီးနဲ့သူ့ရဲ့လူတွေကမလွယ်ပါကနဲ့နှေးမြစွာနဲ့ထွက်ခွာသွားကြလေးပါတယ်ချင်းစီရွက်ခတ်ထားတဲ့ကျေးရွာဝင်းသွဲမှာထက်ကျင်နဲ့ရွှေချောချောတို့သာကြံ့ရိတ်ခဲလေးပါတော့တယ်ပရိုက်တက်များရှင်ပရိုက်တက်များအတွက်ခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့တက္ကသိုလ်နေလင်းအောင်ရေလေးစံကစားတဲ့ရွှေပြန်လွားလို့အမိရတဲ့တိုင်းဇာတ်လမ်းကောင်းတွေအပိုင်းရှိပဲဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့လည်းကျန်ရှိနေသေးတဲ့အပိုင်းတွေကိုကျမတို့ရဲ့တိုင်းရဲ့ entertainment channel ကနေပြီးတော့ပြန်လည်ပြီးတော့တင်ဆက်ပေးမှာဖြစ်တဲ့အတွက်ပရိုက်တက်များလုံးကစောင့်မျှော်လို့နားဆင်ပေးပါအောင်ရှင်နားဆင်ပေးခဲ့ကြတဲ့ပရိုက်တက်များလုံးပဲတာဟာပြောချင်စရာကောင်းတဲ့နေရာတွေကိုပဲအစင်ထောက်တာပိုင်ဆိုင်နေကြပါစေရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်